ကောက်ဖာကိုပြောတာမင်းတို့မဟုတ်တာသာပြောတာမင်းတို့ဗမာသိခက်တယ်တကောက်ဖာရှေ့တုန်းကပစ္စည်းထည့်ဖို့အတွက်ဘာဝယ်ရလဲတကောက်ဖာတောင်းဈေးအစဇက်လေတကောက်ဖာအဆုံးဆိုတကောက်ကိုဖြုတ်လိုက်တော့ရိုင်းသွားတယ်ရင်ကျေးတဲ့စကလုံးရင်ကျေးတဲ့စကလုံးအဲ့တော့မှတကောက်ဖာဝယ်တော့မယ်ပစ္စည်းထည့်ဖို့ဆိုရင်10လုံးထပ်ထားတဲ့အောက်ဆုံးအကောင်အကျော်တင်းတယ်တကောက်ဖာကျော်တင်းတယ်လို့ပြောတာအဲ့ဒါကိုတကောက်ဖြုတ်ပြီးတော့မင်းတို့တော်တော်ဆိုးတာပဲတို့ဖေးဘာလဲလဲအဲ့တော့10လုံးထပ်တယ်ဟိုအောက်ဆုံးကအလုံးယူမယ်အောက်ဆုံးအကောင်အကျော်တင်းတယ်ဝယ်ခန့်နေရင်ဝင်ရှိတယ်10လုံးထပ်ထားလို့အဲ့တော့အောက်ဆုံးကဖာဝင်တကောက်ဖာဝင်အောက်ဆုံးကကောင်ကကောင်းတယ်လို့ပြောတာဘာလို့တူလောက်ရတာလဲဘာလို့တူလောက်ရတာမလို့ကကြည့်တာဈေးစဇက်လေတကောက်ဖာအဆုံးအောက်ဆုံးလို့ပြောတော့အဆုံးလို့ဖတ်လိုက်မြန်မာကပေါင်ကိုအပေါင်လို့ဆိုလဲမလိုလားတဲ့စကားလုံးတစ်ချက်ဟုတ်ပြီနော်တပည့်လုတ်တဲ့ပုဂ္ဂိုလ်ကသူညင်ရတယ်ဒါမှပပဲလှကြီးမနာပပဲဆိုတာဓာကောင်းလွန်အားကြီးလို့ကြီးနာရင်ပြတ်ကြတယ်သူညင်တယ်လို့ပြောတာပပဲလုတ်ပပဲဆရာကသူညင်ရတယ်ပပဲတူညင်ပရိန်တော့ရင်ရွှေကိုခိုးပြီးလုပ်ပေးနိုင်တယ်ကိုကြည်ဝင်းမိမကပပဲစရိချမပရိန်လာရတယ်ကျွန်တော်ဗျာရွှေတစ်ချက်သားမတတ်နိုင်ဘူးဗျာမိမောလည်းပြောတစ်ချက်သားကျွန်တော်ပတ်စံလေးလိုနေသိချမရှိဘူးခိုးပြီးတော့ခိုးပြီးလိုက်တယ်ပပဲတူညင်ပဒိန်ရွှေခိုးတန်ပြူလို့လို့ရှင်အေးကျိုးသွားတယ်တန်ပြူမအေးလို့ပူတာကိုပူတော့လို့ပြောတာမအေးတာကိုလိုအပ်တယ် we need and cold ပပဲတူငိမ့်ပဒိန်ရွှေခိုးတန်ပြူမအေးလို့အဲ့ဒါကိုပပဲလူလိန်ပဒိန်ရွှေကိုတန်ပြူကွက်ကွက်မင်းတို့အမားသိတွင်တယ်မင်းတို့ဗမာကအဲ့လိုပါတယ်လေဟုတ်ပြီနော်အမားသိတွင်တယ်တဝဲတွေကအသားမဲတယ်စကားကိုဘောက်ဒီဘောက်တာပြောတယ်စိတ်ကောင်းရှိတယ်ဒါအောင်တဝဲယူကြက်ခိုးတဝဲယူကမဲမိန်မုတ်ကလည်းမဲကြက်ခိုးအောင်စားလို့ကောင်းတယ်တဝဲလူမျိုးကလည်းအသားမဲတယ်ဘူးနဲ့ပေါင်းတယ်စိတ်ကောင်းရှိတယ်တဝဲယူကြက်ခိုးရှမ်းယူလင်ကိုရှမ်းမတွေကယူတော့လင်ကိုကိုးွယ်တယ်ပြောတာတဝဲယူရင်ကြက်ခိုးတယ်ရှမ်းယူရင်လင်ခိုးတယ်ဟွာပြမှားပါဘာလို့မရတော့အဲ့လိုမြန်မာတွေလုတ်တတ်ပါတယ်မိန်းကလေးတယောက်ကိုအိမ်အောင်စကြမယ်ဆိုရင်အဲ့ဒီမိန်းမကရုပ်လေးတော့ချောတယ်ဖျားစဉ်ကြောင်းမိဖို့ကြောင်းအိတ်ခမ်းတဲ့ကြောင်းလေးအမိုက်တွေအကုန်လဲပြီးပြီဖျားစဉ်မှာဖျားနဲ့ဆွန်းနဲ့ကြောင်းနဲ့ခုနကပြောရေပန်းလဲပြီးပြီမိဖို့ကြောင်းအိမ်နာအဲ့ဒီနေရာတွေကိုသေးသေးတက်တက်ထားနိုင်သလားကြည့်ပါမယားနေစားချောင်းသေးတက်မှမယားနေစားကြောင်သေးမှဘယ်သူကပြောလဲအဲ့ဒါဒီဘယ်ပညာရှိရဖျက်ဆီးလိုက်တာဒီလိုတွေကြီးပဲဗမာတွေဒီလိုတွေကြီးဟောအမားတွေပဲကြိုက်မယားနေစားမိမတယောက်စတင်နေတဲ့အချိန်ခါအစမှာကြောင်းလေးချောင်းလေးကိုသေးသေးတက်တက်ထားနိုင်လားကြည့်ပါလို့ပြောလိုက်တာမရနေစားကြောက်သေးမှာပြီးတော့ဒီလိုလူမျိုးတွေအများကြီးမလေးထင်ရလင်ဟာလေနံတာနံပရယနံလေနံပုံအောင်ရပရယနံတာနံနိဗ္ဗာန်ရဲ့ပရိယေဒါကြောင့်မလို့လေနတော်လေနဆိုဒီမှာကောင်းရကောင်းကြောင်းလုပ်နေမယ်နိဗ္ဗာန်ရောက်ကြောင်းလုပ်နေမယ်ကုသိုလ်ရောက်ရင်လုပ်လို့ရှိရင်လေနတော်အဲ့လိုမဟုတ်ဘဲနဲ့အတင်းပြောနေမယ်ကုသိုလ်ရောက်မလို့ရင်အလေနတော်အလေနတော်တဲ့ဖတ်လိုက်ပါဠိကအာယသွေတို့လာရေလေနာကြည်နာအလေနတော်ပုံမှာဘုန်းကြီးနဲ့မှာဝင်ပြလာတဲ့တရားဝဲလိုက်မှာချောင်းဆိုးလို့ तू အမေရိကဗမာလိုမတတ်တဲ့မိန်းမအလေနတော်နေရတယ် तू ကအမှန်စာမတတ်လို့ဆိုတော့ तू ကနိုးအကနိုးပဲတဲ့လေနအလေနတော်မင်းတို့တွေအတင်းပြောနေမယ်ဘာသာရေးမလုပ်ဘူးဆိုရင်နိဗ္ဗာန်နဲ့ဝေးတယ်အလေနတော်အဲ့တော့မင်းတို့ရွာတဲ့ဘယ်လိုပြောလဲမင်းတို့အမားတွေချတာဗမာတိတိကျကိုယ်စကားကိုဖြစ်တယ်လို့ပြောနေတာလေအလေနတော်တွေရဲ့ဘာလဲလဲဟုတ်ပြီနော်အဲ့တော့ဈေးအစဇက်အလေသိပါပြီတကောက်ဖာအဆုံးအောက်ဆုံးကဟာအကျော်တင်းတယ်ခန့်နေရင်ရှိတော့အောက်ဆုံးကိုဝယ်ပါလို့ကောင်းတာတွေရွေးပြောတယ်တော့ဘယ်တော့ဆိုးတာလုပ်ပလိုက်ဟုတ်ရှေ့ဆရာတွေအကောင်းပြောခဲ့တာဟေးလေစီးတဲ့ပုဂ္ဂိုလ်ကလေသင်္ဘောတွေကကမ်းကိုလည်းသိရတယ်ဇောက်ကိုလည်းဇောက်ကိုသင်္ဘောစကိုက်ရင်မြုပ်တယ်ကမ်းကိုကတ်တယ်တော့ဇောက်မှန်းကမ်းမှန်းသိရတယ်လို့ပြောတာအဲ့ဒါကိုမင်းတို့ကငါးလေးဆိုရင်ဟာရိုင်းတော့ဇောက်တဲသိတယ်ကမ်းလည်းသိတယ်ဇောက်မှန်းကမ်းမှန်းသိအဲ့ဒါမင်းတို့ကဇောက်ကိုစောက်လို့ထားလိုက်ဇောက်မှန်းကမ်းမင်းတို့သိမဟုတ်တာလုပ်တာပါလားမင်းတို့လူမျိုးတော့ကြောက်ကြကောင်းပါလားဒီအကုန်ပြည့်စည်တော့တာဇောက်လည်းသိရမယ်ကမ်းလည်းသိရမယ်ဇောက်ကိုရောက်ဇောက်ကိုကတ်ရင်သင်္ဘောမှောက်တယ်ကမ်းကိုကတ်တော့ဒါဇောက်လားကမ်းလားဇောက်မှန်းကမ်းမှန်းသိပါလို့ပြောတာအဲ့တော့မင်းတို့ပါတယ်လေမင်းတို့ဒီတိုင်းနေပဲကြောက်ကမ်းမလေးဆိုတာရိုင်းသွားဒီလိုလေးကြီးပဲပမာတို့မြန်မာအဲ့လိုလုပ်တယ်နော်ကြထားတော့ဒါအကြောင်းအရာတခုကိုရမ်းမကြီးပါနဲ့ဟုတ်ပြီနော်ကောင်းရ